မင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓအဖြစ်မျှဝေပေးနေတာကတော့ဓာတ်ဆီအင်ဂျင်တွေမှာအသုံးပြုတဲ့ပလက်တွေမှာအင်ဂျင်ဝိုင်ဆိုခြင်းပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓအဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်ပလက်ဆိုတာကတော့ဒီဇယ်အင်ဂျင်တွေအတွက်အရန်ကိုအရေးပါတဲ့ပစ္စည်းပဲဖြစ်ပါတယ်အင်ဂျင်ရဲ့မီးလောင်ခန်းထဲမှာရှိနေတဲ့လောင်စာတွေကိုစပတ်ပလက်ကမီးပေးပြီးတော့မှလောင်ကျွမ်းပေါက်ကွဲတဲ့အတွက်အင်ဂျင်ပါဝါကိုရရှိစေတာပဲဖြစ်ပါတယ်တကယ်လို့စပတ်ပလက်တွေမှာဒီလိုပုံစံမျိုးအင်ဂျင်ဝိုင်တွေကန့်ညိနေတဲ့အခါမှာမီးကောင်းကောင်းမကူဘူးဆိုရင်လောင်စာရောနှောကိုလည်းလောင်ကျွမ်းပေါက်ကွဲမှာမဟုတ်ဘူးဒါဆိုရင်အင်ဂျင်ပါဝါဆုံးရှုံးတဲ့ပြဿနာအင်ဂျင်တုံတဲ့ပြဿနာတွေကြုံတွေ့ရပြီးတော့လီဗာနင်းမရတဲ့ပြဿနာတွေကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ပလက်တွေမှာအင်ဂျင်ဝိုင်ဆိုတဲ့အခါမှာစစ်ဆေးပြုပြင်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒါဆိုရင်စပတ်ပလက်မှာအင်ဂျင်ဝိုင်ဆိုခြင်းပြစ်ချက်တွေနဲ့ပတ်သက်ပြီးတော့လေ့လာကြည့်ကြရအောင်နံပါတ်1အနေနဲ့ကတော့ဘားစီးနဲ့ဘားကိုက်တွေရဲ့ပြစ်ချက်ဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ပင်စတင်နဲ့ပင်စတင်ရိန်းတွေရဲ့ပြစ်ချက်ဖြစ်ပါတယ်နံပါတ်3ကတော့စလင်ဒါဟက်ကစကတ်ပြစ်ချက်ပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့ပလက်စီလို့ခေါ်တဲ့တိုက်ပစ္စည်းမှာပါဝင်တဲ့ပလက်စီတွေရဲ့ပြစ်ချက်ပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ PCV လို့ခေါ်တဲ့ Positive Crankcase Ventilation ရဲ့ပြစ်ချက်ပဲဖြစ်ပါတယ်ဒါဆိုရင်တစ်ချက်ချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်နံပါတ်1ကတော့ဘားစီးနဲ့ဘားကိုက်တွေရဲ့ပြစ်ချက်ပဲဖြစ်ပါတယ်တကယ်လို့ဘားစီးတွေမလုံတာဘားကိုက်တွေခြောင်နေရဆိုရင်အဲ့ဒီကနေပြီးတော့အင်ဂျင်ဝိုင်တွေကယိုကျပြီးတော့အင်ဂျင်ရဲ့မီးလောင်ခန်းတွေကိုဝင်စေနိုင်တာပဲဖြစ်ပါတယ်အင်ဂျင်ရဲ့မီးလောင်ခန်းတွေကိုဝင်တဲ့အခါမှာစပတ်ပလက်တွေမှာအင်ဂျင်ဝိုင်တွေကန့်ညှိစေနိုင်တာပဲဖြစ်ပါတယ်တကယ်လို့စပတ်ပလက်ကိုဖြုတ်ကြည့်တဲ့အခါမှာအင်ဂျင်ဝိုင်တွေတွေ့နေတယ်ဆိုရင်ဘားစီးဘားကိုက်တွေကိုလည်းစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ပင်စတင်နဲ့ပင်စင်ရိန်းရဲ့ပြစ်ချက်ပဲဖြစ်ပါတယ်ပင်စတင်တွေပွန်ဆားနေတာဒါမှမဟုတ်ရင်ပင်စင်ရိန်းတွေရဲ့ပြစ်ချက်ကြောင့်အင်ဂျင်ရဲ့မီးလောင်ခန်းတွေကိုအင်ဂျင်ဝိုင်တွေဝင်ရောက်စေပြီးတော့စပတ်ပလက်မှာလည်းအင်ဂျင်ဝိုင်တွေကန့်ညှိစေနိုင်တာပဲဖြစ်ပါတယ်ဒါကတော့အကြီးစားပြုပြင်ရမယ့်အဆင့်ဖြစ်ပါတယ်တကယ်လို့စပတ်ပလက်မှာအင်ဂျင်ဝိုင်တွေကန့်ညှိနေတဲ့အချိန်မှာ compression တိုင်းတာစစ်ဆေးလိုက်တယ်ဆိုလို့ရှိရင်ပင်စင်နဲ့ပင်စင်ရိန်းရဲ့ပြစ်ချက်လားဆိုတာကိုလွယ်တကူသိရှိနိုင်တာပဲဖြစ်ပါတယ်တကယ်လို့ compression ကအောက်နေတာcompression မညီတာဆိုလို့ရှိရင်တော့ပင်စင်နဲ့ပင်စင်ရိန်းရဲ့ပြစ်ချက်ဖြစ်နိုင်ပါတယ်နံပါတ်3အနေနဲ့ကတော့စင်တာဟက်ကစကတ်ရဲ့ပြစ်ချက်ပဲဖြစ်ပါတယ်ဒါကလည်းအင်ဂျင်ဝိုင်လိုင်းကပေါက်ပြီးတော့အင်ဂျင်ရဲ့မီးလောင်ခန်းတွေကိုအင်ဂျင်ဝိုင်ကယူစိမ့်တဲ့အခါမှာစပတ်ပလက်မှာလည်းအင်ဂျင်ဝိုင်နေလာပြီးတော့ကန့်ညှိစေနိုင်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးပြစ်ချက်ဖြစ်တဲ့အခါမှာအင်ဂျင်ဝိုင်ပျောက်တဲ့ပြဿနာကိုလည်းကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့တိုက်ပစ္စည်းတွေမှာပါဝင်နေတဲ့ပလက်စီးတွေရဲ့ပြစ်ချက်ပဲဖြစ်ပါတယ်စပတ်ပလက်ရဲ့အတွင်းထဲကိုအင်ဂျင်ဝိုင်တွေမဝင်အောင်တိုက်ပစ္စည်းမှာဆိုရင်တော့ပလက်စီးတွေပါဝင်တာပဲဖြစ်ပါတယ်တချို့ရဲ့တိုက်ပစ္စည်းမှာကတော့ပလက်စီးနဲ့တိုက်ပစ္စည်းကိုတည်တံ့ခွဲထားပါတယ်တချို့ရဲ့တိုက်ပစ္စည်းတွေမှာကတော့ပလက်စီးနဲ့တိုက်ပစ္စည်းကတွဲထားတာပဲဖြစ်ပါတယ်တကယ်လို့တိုက်ပစ္စည်းမှာပြစ်ချက်ရှိနေတဲ့အခါမှာတိုက်ပစ္စည်းတွေမာသွားတဲ့အခါမှာတိုက်ပစ္စည်းတွေမလုံတဲ့အခါမှာပလက်ထဲကိုအင်ဂျင်ဝိုင်တွေရောက်စေနိုင်တာပဲဖြစ်ပါတယ်ပလက်နဲ့ပလက်ကွိုင်ရဲ့ဂျားထဲမှာအင်ဂျင်ဝိုင်တွေရောက်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ပလက်အရစ်ကနေပြီးတော့အင်ဂျင်ဝိုင်တွေစီးကျသွားတာပဲဖြစ်ဖြစ်ပလက်မှာအင်ဂျင်ဝိုင်ဆိုတယ်ဆိုရင်တော့မီးကောင်းကောင်းကူးမှာမဟုတ်ဘူးဒါဆိုလို့ရှိရင်အင်ဂျင်ရဲ့မီးလောင်ခန်းထဲမှာကောင်းကောင်းလောင်ကျွမ်းပေါက်ကွဲမှာမဟုတ်တဲ့အတွက်ကိုအင်ဂျင်ပါဝါကိုဆုံးရှုံးစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ပလက်စီးတွေရဲ့ပြစ်ချက်ကြောင့်လည်းပလက်မှာအင်ဂျင်ဝိုင်ဆိုစေနိုင်တာပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ PCV စနစ်ဖြစ်တဲ့ Positive Crankcase Ventilation ရဲ့ပြစ်ချက်ပဲဖြစ်ပါတယ်အင်ဂျင်ရဲ့ crankcase ထဲမှာရှိနေတဲ့အင်ဂျင်ဝိုင်တွေကလည်းအင်ဂျင်ရဲ့ပူချိန်ကြောင့်အငွေ့ပြန်စေနိုင်တာပဲဖြစ်ပါတယ်ဒါအပြင်ပင်စင်ရိန်းနဲ့စလင်ဒါနံရံကြားကနေပြီးတော့ထွက်လာတဲ့ဘလိုးပိုင်ကတ်တွေကလည်းအင်ဂျင်ရဲ့ crankcase ထဲမှာအင်ဂျင်ဝိုင်ငွေ့ပြန်နေနဲ့ရောပြီးတော့ဘလိုးပိုင်ကတ်အဖြစ်အင်ဂျင်ရဲ့တိုက်ပစ်ဖုံးပေါ်ကိုတက်တယ်အဲ့ဒီကနေပြီးတော့မှ PCV ဘားကိုဖြတ်ပြီးတော့အင်ဂျင်ရဲ့မီးလောင်ခန်းတွေကိုပြန်ပြီးတော့ပို့ပေးတာပဲဖြစ်ပါတယ်တကယ်လို့ PCV ဘားတွေပိတ်နေတာဒါမှမဟုတ်ရင် PCV ဘားတွေဒိုးပေါက်ပွင့်နေတဲ့အခါမှာအင်ဂျင်ရဲ့မီးလောင်ခန်းတွေကိုအင်ဂျင်ဝိုင်တွေရောက်ရှိစေနိုင်တာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်လည်းစပတ်ပလက်တွေမှာအင်ဂျင်ဝိုင်တွေကန့်ညှိစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ဒီလိုပုံစံမျိုးစပတ်ပလက်မှာအင်ဂျင်ဝိုင်တွေကန့်ညှိနေတဲ့အခါမှာ PCV စနစ်ကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်နောက်ထပ်ပြစ်ချက်တစ်ခုကတော့တာဘူချာချာပါတဲ့ကားတွေမှာဆိုလို့ရှိရင်တာဘူချာချာကနေပြီးတော့အင်ဂျင်ဝိုင်တွေယူတဲ့ပြစ်ချက်ကြောင့်လည်းအင်ဂျင်ရဲ့မီးလောင်ခန်းတွေကိုအင်ဂျင်ဝိုင်တွေရောက်ရှိပြီးတော့စပတ်ပလက်တွေမှာအင်ဂျင်ဝိုင်တွေကန့်ညှိစေနိုင်တာပဲဖြစ်ပါတယ်ဒါကတော့တာဘူချာချာပါတဲ့ကားတွေမှာတာဘူရဲ့ကွန်ပရက်ဆာဘက်ချမ်းမှာရှိနေတဲ့ဝိုင်းစီးတွေကပေါက်ပြီးတော့အင်ဂျင်ရဲ့မီးလောင်ခန်းတွေကိုအင်ဂျင်ဝိုင်တွေယူစိမ့်ပြီးတော့စပတ်ပလက်မှာအင်ဂျင်ဝိုင်တွေကန့်ညှိစေနိုင်တဲ့ပြစ်ချက်ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တာဘူချာချာတွေကအင်ဂျင်ဝိုင်တွေယူစိမ့်မှုရှိမရှိကိုလည်းစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒါကတော့စပတ်ပလက်တွေမှာအင်ဂျင်ဝိုင်ဆိုခြင်းဖြစ်တဲ့အခါမှာအများဆုံးကြုံတွေ့နိုင်တဲ့ပြစ်ချက်တွေပဲဖြစ်ပါတယ်ဒါကြောင့်မို့စပတ်ပလက်တွေမှာအင်ဂျင်ဝိုင်တွေ့နေတဲ့အခါမှာပထမဆုံးအနေနဲ့ကတော့တိုက်ပစ္စည်းတွေကိုဖြုတ်ပြီးတော့စစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒါကြောင့်မို့စပတ်ပလက်တွေမှာအင်ဂျင်ဝိုင်တွေတွေ့နေတဲ့အခါမှာပထမဆုံးအနေနဲ့ကတော့တိုက်ပစ္စည်းတွေပလက်စီးတွေကိုဖြုတ်ပြီးတော့စစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်
ဒုတိယအဆင့်ကတော့ PCB ဘားကိုဖြုတ်ပြီးတော့စစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်တတိယအဆင့်ကတော့ Cylinder head gasket တွေပင်စင်နဲ့ပင်စင်ရင်းနဲ့ဘာစီဘားဂိုက်တွေကိုစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓအဖြစ်မျှဝေပေးခဲ့တာကတော့ spark plug မှာ engine wire တွေဆိုခြင်းပြစ်ချက်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ